ပဲခူးတိုင်းတွင်မြေယာမှုတိုင်ကြားစာများနဲ့ပတ်သက်ပြီးပဲခူးတိုင်းဒေသကြီးမြေစစ်ကော်မတီမှ2018ခုနှစ်မကုန်မီအပြစ်သက်ဖြေရှင်းနိုင်ရန်ဆောင်ရွက်နေတယ်လို့ပဲခူးတိုင်းဒေသကြီးဝန်ကြီးချုပ်ဦးဝင်းသိန်းကပြောပါရယ်တောင်ကုန်းမြို့ကေတုရတနာမင်္ဂလာခန်းမကြီးမှာဩဂုတ်25ရက်နံနက်ပိုင်းကကျင်းပခဲ့တဲ့တပ်သိမ်းမြေများအားတောင်သူများထံပြန်လည်ဆွန့်လွတ်ပေးရပွဲခမ်းနားမှာဦးဝင်းသိန်းကအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်တိုင်စာများကိုဖြည့်ရှင်းဆောင်ရမှာလည်းပဲအစီအူပေါင်း26ကျင်းကျင်းပပြီးစီးခဲ့ပြီးတော့ဘူမျိုးစစ်ကော်မတီမှပြေးပို့တဲ့တန်ကြားစာပေါင်း944ဆောင်ရှိတဲ့အနေမှာ422ဆောင်စစ်စစ်ဖြည့်ရှင်းဆောင်ခဲ့ပြီးတော့မနေ့ကကျွန်တော်တို့ဤတက်ခဲ့တဲ့ရာခိုင်နှုန်းဟာ56.58ရာခိုင်နှုန်းဆောင်ခဲ့ပြီးဖြစ်တဲ့အတွက်ဒါလည်းပဲဘူကော်မတီကိုဆက်လက်ပြီးကျင်းပပေးမှာဖြစ်ပါတယ်။ဒါကြောင့်အစီအူပေါင်းဖြည့်ရှင်းရန်ဘူကော်မတီမှပြင်ပစာ323ဆောင်ကျန်ရှိပါကြောင်းတင်ပြလိုပါတယ်။တိုင်းရင်းသားကြီးမြေစုတို့ဓာတ်ရိုက်တိုင်ကြားနဲ့တိုင်ကြားစာပေါင်းမှာလည်းပဲ432ဆောင်ရှိတဲ့နေ့မှာ290ဆောင်ဖြည့်ရှင်းဆောင်ပြီးဖြစ်တဲ့အတွက်48.900ခန်းတို့ဖြည့်ရှင်းဆောင်နိုင်ပြီဖြစ်ပါကြောင်းလေဖြည့်ရှင်းရကြာရှိသည့်အမှုတွေများအားခရံမြို့နယ်များမှာစပင်မာနာကိုပြီးစီအောင်ဆောင်ရန်ညွှန်ကြားထားပြီးဖြစ်ပါကြောင်းနဲ့အောက်ခြေဆင့်ဖြစ်တဲ့မြို့နယ်ခရံနေရာပြင်ချမ်းပြည်များတင်းစီကံမြို့များပြန်လည်စီစီရေးကော်မတီကိုများလည်းလည်းပဲစီစီရန်ကြံတဲ့မှုများကိုမှန်မှန်ကန်ကန်နဲ့မြန်မြန်ဆန်ဆန်စီနာထား၍စီစီပေးပါရန်နဲ့တန်တိသာကြီးမြေစစ်ကော်မတီနေဖြင့်2018ခုနှစ်ဒီဇင်ဘာလအကုန်အပြည့်အစုံအချိန်အောင်ပြည့်စီမံဆောင်ရွက်ရှိပါကြောင်းတင်ပြတော့ပါတယ်တောင်ကုန်းမြို့နယ်ကျွန်းကုန်းကြီးရွာမှာတပ်သိမ်းမြေများပြန်လည်ဆွန့်လွတ်ပေးရမှာတင်ထားတဲ့တန်းတဲ့အတူတီးစားလုကင်ခဲ့တဲ့တောင်သူများကိုသာပြန်လည်ဆွန့်လွတ်ပေးခြင်းဖြစ်ပြီးမူလဓမ္မဥရှတောင်သူများမှာအမှန်တကယ်ရရှိခြင်းမရှိတာကြောင့်ပြန်လည်စီစစ်ပေးစေခြင်းတယ်လို့ကျွန်းကုန်းကြီးရွာဒေသခံတဦးကပြောပါတယ်မူလဓမ္မဥရှတောင်သူကိုပေးပါလို့ပြောတာကိုဂျာတီးစားသမားကိုပေးတဲ့အတွက်ကြောင့်ဟိုဒါကျွန်တော်တို့သိတော့ဘုံပြဖို့ပါတော့အဲလိုပြန်ပြီးတော့ကြားနာလေးမှန်မှန်ကန်ကန်လေးစီစစ်ပေးဖို့တော့ပဲခူးတိုင်းဒေသကြီးတွင်မြေယာမှုတွေကဆက်လက်ဖြည့်ချင်းဆောင်ရွက်ပေးရန်မြေ1244.39ဧကကြန့်ရှိနေသေးတယ်လို့သိရပါဗျ။